Here checking there was a near Arlo, Milava. In the child down ya, she said down for me. Then you land it, Hilma, Colony Pipa. Mimido ye, young Gia, Mimido ye, Pudia will be someone who's at a karma. Dilatema leve, Nava dilate, Sheba dilago, peas on the dilado, Pura, Modo. Throw a man in it, about the Dilamiago, Saudi boat, to Abani, and Saudi Kamaleve. Mimido ye jetty, Dilari peas on me, the Madu Yapo, the Madu peas on me, the Pina Yapo. Lieutenant Najana, Yamachana Soda, Neban Chandago, Jashin and Bosu, Eugen, Dilamiago, Sabiama, Shebari, Ayambo, Yachik and Rosemia Ala. Mimido ye, Madi Muja, Juno Camille, Gaigan, Wazigan, Nogam, and Chicken Meso. Adigandu a bigo, she belongs a post of the Sanane, or Gada, Brogan, Nia Gabia, Bro Java. So, Oh Gada, oh Gada, oh Gada, Azigan, Manogan, Igando Marudin, the Baba, Yemami di Shido, Tava Adoda, Adino, Abiedo, Yao Badi, Ajunga, Atema, Udia, Kadia, Jane, Najay, Tongjing, Tia, Yedana, Tia, Yedana, Tanga Yedana, Yena Miato Maru, Yoade, Liamia, Lasomo, Shiko, Puyo Masho, Karovai, Uza, Niana, Edan, Modaman. Uzo, then Buzo, Shiko, Chai. Miano, then Miano, Tado. Yamiaso, Yena, Diamiaso, Yena, Zangamiaso, Yena, Husugando. Yena, Miando, Mado, Adrayo, Jole, Samoyue. Chico, Uzo, Pumio, Masho. Rola Jaya, the Banama, Gudukan, Sidana. Negong Tombani de Goa Inga Shibashi Dila Miendugu Ayo Soundula Dandu Dila Gudukan Sidena Yamushi Dotanga Doshinto Miendo Ayima Yue Lube Wodu Second Ludala Dandu Dana Gudukan Sidana Tiaro Guna Japamela Dandiudo Damadavana Bhavana Gudukan Sidana Ido Pamimiando Gudukan Sidana Dojio Mimido de Lojano Nado Atashi Senla Jin Hua Dijin Binya Dijin Onubo Anubo Dijin Sashi Dojo Dialo Nepi Sandita Pie Yue Asombo Anangala Nai Ado Dia Liba Doi Kia Gong Ya Choya Nyaya Pita Nebango Lemian Zoa Ya Loe Ya Loe
Myanmar Bulana Jadi Piese Dilan Doctor, no, let's go on. Hambande Hamande Idrani Nadaha Idrani Nadaha Atinga Damana Gedam Atinga Damanagada Ubodada Dilam Ubodada Dida Dhammam Yasami Dhamaya Sami Lokaha Gadawa Gadawa Dilandeta Dilandita Bebande Bande Udiyambi Dudiyambi Adiyambi Tadiyambi Hambande Hambande Idraninabaha Pitraninabaha Atinga Damanagadam Atinga Damanagada Upodata Dilam Ubodadila Dhammam Yasami Maya Sami Lokaha Gadawa Dilandeta Dilandita Bebande Bande Ya Mahang Wadami Nawadeta Amapandi Namo Tassa Bhagavato Arahato Dhamma Sambuddhassa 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 Bodhandranangesami Dhammandranangesami Sangandranangesami Bodhandranangesami Dhammandranangesami Sangandranangesami Dudiyambi Bodhandranangesami Dudiyambi Dhammandranangesami Dudiyambi Dhammandranangesami Dudiyambi Bodhandranangesami Dudiyambi Dhammandranangesami Dudiyambi Dhammandranangesami Tadiyambi Bodhandranangesami Tadiyambi Dhammandranangesami Tadiyambi Dhammandranangesami Tadiyambi Bodhandranangesami Tadiyambi Dhammandranangesami Tadiyambi Dhammandranangesami Marana Brahmanam Paripaunam Amapandi Panadi Bada Viramni Tekabadam Samadhiyami Anadibada Viramani Dekabam Samadhiyami Adena Dana Viramni Tekabadam Samadhiyami Adena Dana
Veramani Dekabhadam Samadhiyami Abhyamatariya Uramni Dekabhadam Samadhiyami Abhyamasariya Veramani Dekabhadam Samadhiyami Udawada Uramni Dekabhadam Samadhiyami Udavada Veramani Dekabhadam Samadhiyami Dura Mereya Meza Bamada Thana Uramni Dekabhadam Samadhiyami Dura Medaya Meza Samaradhana Veramani Dekabhadam Samadhiyami Vikala Bhojana Uramni Dekabhadam Samadhiyami Vigala Bhojana Veramani Dekabhadam Samadhiyami Nisa Nisa Ida Ida Wadida Padida Viduga Viduga Sadana Sadhana Malaganda Malaganda Vilipana Vilipana Dharana Dharana Nandana Vandana Vibhudana Dhana Viramni Dekabhadam Samadhiyami Vibhudanadhana Veramani Dekabhadam Samadhiyami Osa Dhyana Mahadhyana Viramni Dekabhadam Samadhiyami Osadhyena Mahadhyena Veramani Dekabhadam Samadhiyami Idam Robonyam Idano Bonyam Adavakayam Adavekayam Wahahodu Vahodu Idam Lodilam Idano Dilam Devanada Devanada Itayo Isayo Odu Odu Idranena Tansingadamanagadam Upodra Dilan Dhaman Tadukan Kadawa Apamandina Badita Ama Bandi Yachiki, Rosimia Halo, Milaka. In it, Yamadegre, Town Donya, she said, Dokuni. Rayo Labi, Birma Karani Pibai. Nungere, ne the top Maya, the top Tara, love, Chinoma Lebe, Dilumio, Rayo Labi, knitting it, Chibo Kapuba. I met any man to do Jaja Pibo Ramulo, Birma Karani to the Dona. Yes, of Yashina. Dia Jimmy the Kama, Yapila Kelly. Peter the message of the Yago, Sandy Horan, Peter Kamawa, Wajobi the Ka, Uroma, Nitaine, Baba Baba the Agarana, Udala Duba, Dambeda, Paseta, Biotevena, Eden, Bodana, Nadana, Magonda Swing, Melobane, Conda Swing, Lone Liver, Peter Segule, Pion, Taba, so that's a go, so my vida. Nitaine, Chawa Joey, Konoa, Jala, the Biomako. You don't ever. Tauti Mashida, there you go, ma. Simaka Badi Haria, the Gopia Gopia, Bido, Tauri Dama, Wasobi, Birmatiaro, Hoja Kebari. Ilumi Hojade, Yajagaro, did Medo, Minanda, Chikabure, and Nodida Nandago, Jesus, Sachina. Bido, Ne, Lokama Shida Luri. Ora Wara Suda,
ဘာလဲနိဗ္ဗာန်ကိုရောက်အောင်ဘယ်လိုကျင့်မလဲဆိုတာသိစေချင်တာပြီးတော့ဒီဘေးမှာတရားတော်ကိုဝါတွင်း3လကာလပတ်လုံးတရားဟောတဲ့အခါမှာနာနိုင်တဲ့ပုဂ္ဂိုလ်ကနတ်ပဲဖြစ်တာမို့လို့နတ်ပြည်မှာဟောတာဆိုတဲ့အကြောင်းတရားတွေနဲ့တာဝရကနတ်ပြည်မှာတရားတော်ကို3လတိတိဟောကြားခဲ့ပါတယ်ရက်90ပေါ်လိဒီလိုမျိုးရက်90တရားဟောတဲ့အချိန်မှာတရားလဲလူသားပဲမို့လို့ဆုံးသွားတဲ့အချိန်ရောက်ပြီးဆိုရင်နေမိတဖန်ဆင်းတဲ့ရုပ်ကိုထားခဲ့ပြီးတော့တဲ့သူကိုယ်တိုင်ကတော့လူပြိုဆင်းလာတယ်နှုတ်တိုက်အိမ်မှာခဏသတင်းသုံးတယ်ရေးပါလေသုံးတတ်ပြီးမှညောင်ကျုံကိုကြွားတယ်ညောင်ကျုံမှာဆုံးကိုခံပြီးတော့နောက်တစ်အောင်ပြန်လာအဲ့ဒီအချိန်မှာရှင်သာရိပုတ္တရာစောင့်စားပြီးတော့တဲ့ဟိုပြုံးကဖြစ်တာပေါ့လေဒီလိုနဲ့ပဲစကားလည်းပြောရင်အလိုလည်းလုံးရင်ပေါ့လေရှင်သာရိပုတ္တရာဟိုပြုံးကဖြစ်တဲ့အခါမှာဘုရားရှင်ကနေပြီးတော့သာရိပုတ္တရာကြီးဒီနေ့ကတော့နတ်ပြည်မှာပြီးတော့တရားတော်ကိုဒီလာဟောခဲ့ပြီးပြီဒီလိုနဲ့ပဲရေပေါင်း90ကြာသွားတယ်ပြောမှာပေါ့ရှင်သာရိပုတ္တရာကမြတ်စွာဘုရားရှင်တကုတ်ပြပြီးတာဝရဏကိုကြွားသွားတဲ့အချိန်မှာကလေးကနေပြီးတော့ဩဘုရားရှင်ဟာသင်္ကတ္တငကုမှာပြန်လဲဆင်းရောက်မှာဖြစ်တယ်ဒါကြောင့်မို့ငါကနေပြီးတော့သင်္ကတ္တငကုသွားပြီးတော့ဝါဆိုမယ်သူရဲ့သူပြီးတော့သူရဲ့တပည့်900ရဲ့ဒါကတော့ယဟန်တန်ဃာတွေထက်ကပေါ့လေပရိသတ်ကတော့ဗျာ12ယူဇနာလောက်ရှိတယ်ဘုရားရှင်ဟာဒီနေ့တာဝရဏကိုကြွားသွားပြီရေညောလာပြီနေ့အခါကြပြီဆိုရင်တော့နတ်ပြည်ကဆင်းလာခဲ့မှာဆင်းရမယ့်နေကတော့သင်္ကတ္တငကိုပဲဖြစ်တယ်ဒီလိုနဲ့ပဲလူတွေကလေကိုယ်မိန်ကိုစားပြီးတော့ဟောဖြတ်တဲ့သဘောမျိုးပေါ့သွားဆောင်နေကြတာအိုးလူမတက်မဲ့လူလည်းရှိတာပေါ့ဒီလိုနဲ့ရက်90ပြည့်တော့ဘုရားရှင်ဟာတရားပွဲပြီလို့နတ်ပြည်ကနေတော့လူပြည်ကိုဆင်းတာပေါ့ဇောင်းတန်သုံးတွေအဲ့ဒီမှာဖူးနေတဲ့လူတွေလေဘုရားကိုမြင်ပြီးတော့ဘုရားဖြစ်ခြင်းစေပေါက်ကြတာတဲ့အိုးဘုရားရဲ့အသေးတော်ဆိုတာဒီလိုမျိုးရှိတာပါလားတတ္တာတွေပေါ်လာတာပေါ့လေဘုရားကိုကြည်ညိုတာဘုရားဖြစ်ခြင်းတာဘုရားမဖြစ်ခြင်းတဲ့ပုဂ္ဂိုလ်တရားမှမရှိဘူးတဲ့ယဟန္တာအလွဲရင်ပေါ့လေဒီလိုနဲ့ပဲလူပြည်ကိုဆင်းလေကရဲ့ချင်းနဲ့ရောက်ရောရှင်သာရိပုတ္တရာကိုမေးတယ်ဘယ်သူမှမဖြေနိုင်တဲ့မိဂုံမျိုးကိုမေးတယ်တဲ့သာရိပုတ္တရာကြီးဒီတရားတွေကိုဘယ်လိုခေါ်တယ်စသည်ဖြစ်ပေါ်လေရှင်သာရိပုတ္တရာကတော်နဲ့ဖြေတာနဲ့ဘုရားရှင်ကနေပြီးတော့ပရိသတ်ကိုပြောတာပေါ့လေကြည်စံဘုရားရှင်သိတာသိပြီးတော့ဘုရားရှင်တွေဖြေကြားနိုင်တဲ့အဖြစ်မျိုးကိုတဲ့သာရိပုတ္တရာဖြေကြားနိုင်တယ်တဲ့သာရိပုတ္တရာရဲ့ဉာဏ်တော်ဟာထက်လွန်းတယ်ကောင်းလွန်းတယ်သာလွန်းတယ်အဲ့ဒီနေရာမှာရှင်သာရိပုတ္တရာရဲ့ဉာဏ်တော်ကိုချီးကျူးတာတဲ့အဲ့ဒီတရားကိုဟောတဲ့အချိန်မှာပဲရှင်သာရိပုတ္တရာကိုအကြောင်းပြုပြီးတော့အပြည့်မှာတရားတော်ကိုနာယူသင်ကြားနေတဲ့ဉာဏ်900အဲ့ဒီကျွန်တော်ကတော့သူတို့ကလင်းလူသားဖြစ်ခဲ့ဘူးတာပေါ့ဝါတွင်3လလုံးတော့အပြည့်မှာတရားတော်ကိုသင်တာမှန်ပြီးမဲ့လို့အရိယာမဖြစ်သေးဘူးတဲ့ဘုရားကနေပြီးတော့သတင်းရောလာပြင်းနေဆင်းလာတဲ့အခါမှာဘုရားကိုဟောလိုက်တော့လေကားခြေရင်မှာပဲရှင်သာရိပုတ္တရာဖြစ်တဲ့ကိုတော်မြတ်ကြီးကိုလည်းပဲပညာတော်ရမှာထက်တန်းကြာလွန်းတယ်ဆိုတော့ချီးကျူးတဲ့အပြင်တဲ့ဒီလေကားခြေရင်မှာပဲတဲ့တစ်ချိန်ကလင်းလို့သာဖြစ်ခဲ့ဖို့တဲ့ယဟန်900သောတာပန်တဂရကအနာဂံယဟန္တာဖြစ်ကုန်တယ်ဒီနေ့ပေါ်လေလွန်ခဲ့တဲ့နှစ်2000ကျော်ကဒီနေ့ဘာဖြစ်လို့ဘိဓမ္မာခါတော်နဲ့လို့ပြောတာလဲဆိုတော့ဘိဓမ္မာတရားတော်ကိုဟောပြီးဆင်းခဲ့တာမို့လို့ပါရှင်ဘုရားဒီလောက်ဘိဓမ္မာတရားတော်ကိုပြုံဟောနေကြတာဘိဓမ္မာတရားတော်ကဘာများဆန်းလို့လဲပေါ့ဆန်းတယ်တဲ့တရားဆိုတဲ့ပုဂ္ဂိုလ်လောကမှာမပွင့်ပေါ်ဘူးဆိုရင်ခန္ဓာမှာကပ်နေတဲ့ဒိဋ္ဌိရဲ့စွန့်တဲ့တဏှာရဲ့လုံးဝကင်းမှာမဟုတ်ဘူးဒီဒိဋ္ဌိနဲ့တဏှာကဘယ်သူ့ကိုကပ်နေလဲဆိုတော့
Rupa Gana, Urina Gana, the Yakana, the Karakana, Winyana Kana, Kana Nabama. A sheep it, Jonah the Bogo, Pongwe, a sheep it, Indian. Solanida, Danga Bob, Danga Dabo, Danga the Danga Malanga, Danga Lumio, Danga swim you, oh, Hanga, Net Yonijara. Dilumio, Dandra, the Shalom. Nanga Lubio, Nanga, Solanka, Bogo, Vidima Diaro Mashide. Say, said the Joe. Oh, Loga Mashida, Jone, Nemeshide. Say she, eh? Then may. That she's when up, says the Yoko. The Mason of Joko. Oh, Tandra the Shalom, I be seeing Nalo, Swagada. Nahamam Hoda, Jodi Bay. Peter Tandra the Shalom, Nanga Tingera, the Gilligan, Masura, Shima Meshibene, Jonen and Beshida Bay. Oh, Mangan Adigo. Mian Sanzwa, point B 9 a beat the Maha. Pilmadiaro, they usually, they move to the Didava. Say Sura 11 Sega, she's an economic Dianasan, the Mushidabo. Tandra the Shano, who are Kana machine at the body, Babilas, but they had a Pogori, Pilmadiaro, then I be sweet. Mamia de Segodama, Nindore. Pilot Disay, Pada Pinidale. Setting us in the body, don't land below. Logan in a molo, said we got Pinida. Oh, then rather shallow. Maruya Sego, now can't need at the body other. Pamia Balism, Madike, Naha, Apolomia Birma Diaro, then other Chema. Sego, Chelevido, Sego, don't Nanida, Sego, don't Candidati, said the Bala. Oh, Dumia Mamina, Kuminora, Dumia Madida, Kudidora. Now, Bima to cover Tadi Magabu, Mini Jani Yaloa, Mamina Najare, Nabisi Nausa, Chingadi, Mamina Najaramam Hoda. Don't have Bosamima Polare, say a piece in the who, a genie, Tinga, and Namisi to Tingera, Namisima Hoda was Sebudara, Rubayo, Alok, Manetigaras, Jamdia, Liva, Paulo, Ninjins to the Sepila, oh, Arijima, Daga Nensura, where Piazwa. Chana's were Dilla Chinga Sabido. Did Dati Wisakasa, Dati Wisakasa, Kinare, Net Doda Gene, don't kill it, Kine. Dati Wisakasa Gena, Doda Vansara Boli. Bagaragan of Hama Bebao, Kamaragane, Yabarago, Pa Ambelabida. Naganebio, Kamaraga came bidon, Yabara Kinare, Yana Bido Gila Kinorabo. Adi Chema, Nick Benzo as a cargo, Lurguzwa Nale, Jonah Madi and Neban, Manina Medina and Boo, Jonah Odima, Neban Odira, Adi the ball, Lake Ugo. Quabian channels are Pia Tanada, a bit the Mantiaro. The Bima Diaro would then Jabido. Choose Ankede, Janaya, Piashing a Nibio, Pune Kama. Dona Dibio, Godaban Nagayana, Piconadi. Adi Handa Maya, Pedora Pogoya, Taman Bodim Hobo, a date chain. Kurema Bima Diaro, Naja Kaburi. So the bone and the bow, so Joby Medina and Mamimelo, the deep on this side bidder, Naked, Dizuja, Akulo Chema, Ludabida Chema, Dagayo, Dagan, Daga said, Daga, Jodobodia, Sadibi, quite chance it Gabido, then Billa de Kama. I take the chain on Naked, Jizuja, Guzwa, quite chabido, Nale Kede. I did not like it a yago, Piashing and Nido. Senor Labinima, Combiladori, Pilida, Kinsambio Yana, Pigona. Adamu Dinero, beat the ma, a card on the Luda, don't Logamani, then a Pogori. Shidago, Shida Ludibu, Lure, Mashida will have a Mashibu Surago, Lekanamo, Lure, Mashidaga, Inyabé, Piazo da Kamishibu. Talamis in Imia, busy Oza, Malum running on Shima Mishida. Mishida will be on calling, Mashida will Mishima Digo, Lolo, Shida will Shima Digo, Lore, Shida Garo Yone, Nambo, Yona Di, name Mishibu, Yona Di Manima, Shida, or Vilma Diaro, then Jana at the Bene, Dagas at the Nanzo the body, Liku Bonarabe, Urina, Denya, Denkara, Winnie, Winninga, Chisago, Tomo, goes at
89 သမုတ်တရား27ဝေဒနာက1တင်ညာက1သင်္ခါရက50အိုးနံသမုတ်တရားတွေကစတာတော့ခန္ဓာအရုပ်ပြီးတော့အညမင်းညာနံခန္ဓာလေးပါးကတစ်ခုနဲ့တစ်ခုကျေစုပြုနေတာကိုဒီနံခန္ဓာကိုငါတို့ထင်ခဲ့တာအခုမှမဟုတ်ပဲကိုတဏ္ဍာတစ်လျှောက်လုံးအခုလိုမျိုးပြီးတော့မှတရားတော်ကိုသင်ကြားလိုက်တဲ့အချိန်ကစပြီးတော့ဒါကရောက်ဒါကနန်းဆိုကွက်ပြန့်ချမ်းသာဆိုတာသိလိုက်ပြီတဲ့။အော်ဘယ်သူမှမသိတဲ့အတိကိုသိလိုက်တာ။အဲ့ဒါကသိတာမသိတာပဲရှိနေပြီသား။ရုပ်သဘောနဲ့သဘောဆိုရှိနေပြီသားပဲ။ဒါကြောင့်မို့လောကမှာလေဘုရားရှင်တော်သာမပွင့်ပေါ်ဘူးဆိုရင်တဲ့အမှားမှန်သိနေမှာမဟုတ်ဘူးတဲ့။ဒါနဲ့ပတ်သက်ပြီးတော့မာဂန်တော်ဆရာတော်ကြီးကနေပြီးကြပြလေးစထားတာရှိတယ်ဘုရားရှင်တော်မပွင့်ပေါ်လျင်လူတော်အများစိတ်ကောင်းထားလေဤကကုသိုလ်အကုသိုလ်နဲ့ထိုဘုံဘောမသိရအများလားအပြစ်တွေလောကမှာဘုရားသာမပွင့်ဘူးမပေါ်ဘူးဆိုရင်ဘလောက်ပဲစိတ်ကောင်းထားပြီးတော့လူကောင်းလို့တတ်မှန်တဲ့ဒါကကုသိုလ်ပါဒါအကုသိုလ်ပါသိမှာမဟုတ်ဘူးတဲ့မှန်တာပေါ့ဘုရားရှင်သိတာဒါအကုသိုလ်ဒါအကုသိုလ်လို့ပြောနိုင်တာပေစီကဗုဒ္ဓလို့ပုဂ္ဂိုလ်မျိုးတောင်မှမပြောနိုင်ဘူးမကောင်းဘူးကောင်းတယ်လို့တော့ပြောတာပေါ့လောကမှာပြောနေကြတာလေဘာမှမသိမိမဲ့ good and bad ဒါကောင်းတယ်ဒါမကောင်းပြောတာပဲဘာကြောင့်မကောင်းတာလဲဘာကိုမကောင်းပြောတာလဲဘာကြောင့်ကောင်းတာလဲဘာကိုကောင်းတယ်လို့ပြောတာလဲဘယ်သူမှပြောနိုင်ဘူးငါမကြိုက်တာကိုမင်းမလို့ကောင်းတာငါကြိုက်တာကိုမင်းလို့ကောင်းတာငါမကြိုက်တာကိုမင်းလုပ်ရင်မကောင်းဘူးကိုယ့်ရဲ့ကြိုက်မကြိုက်နဲ့သွားဆုံးဖြတ်တာကိုဩဘုရားလောကမှာပွင့်ထုတ်ပေါ်ပေါ်လာတဲ့အခါမှာကိုကြက်မကြက်နဲ့မဆိုင်ဘူးတဲ့ကံကြက်မကြက်နဲ့ဆိုင်တာကံဆိုတာကုသိုလ်အကုသိုလ်ပြောတာကုသလအနာဝိဇ္ဇဒုက္ခဝိပါကလက္ခဏာကုသိုလ်ဆိုတာအပြစ်မရှိကောင်းတဲ့ကြိုးပေးတာတခါတည်းပေးတာဆိုမဟုတ်ဘူးလို့တလောက်ရတာဒီတိုင်းပဲအကုသိုလ်အကုသလသာဝိဇ္ဇဒုက္ခဝိပါကလက္ခဏာအကုသိုလ်ဆိုတာကအပြစ်ရှိတယ်မကောင်းတဲ့ကြိုးပေးတယ်တခါတည်းပေးတာဆိုမဟုတ်ဘူးလို့တလောက်ပေးတာအကုသိုလ်ကျွလွန်တဲ့ပုဂ္ဂိုလ်တွေကဒုက္ခပေါ်ဒုက္ခထပ်ဆင်တာနဲ့တူတယ်ခန္ဓာ၅ပါးကိုလည်းဒုက္ခလို့ပြောသလိုပဲအပယ်၄ပါးကိုလည်းဒုက္ခလို့ပြောပါတယ်ဒါပေမဲ့အပယ်၄ပါးတော့ဗျာဒုက္ခထဲမှာမှအကြီးမားဆုံးဒုက္ခမြည်လည်းကြားနိုင်တယ်တရိစ္ဆာန်လည်းဖြစ်နိုင်တယ်ပိဋ္ဌာလည်းဖြစ်နိုင်တယ်အတုရကလည်းဖြစ်နိုင်တယ်ဒီခန္ဓာတွေရတာတည်းတခြားကြောင့်မဟုတ်ပါဘူးတဲ့အာကုသိုလ်ဆိုတဲ့အကြောင်းကြောင့်ရတာပါလောကမှာဘယ်သူမှမဟောဘူးနော်ဘယ်သူမှမဟောဘူးဒါတည်းမကဘူးဒါတော့ကုသိုလ်လို့ပြောလိုက်တဲ့အခါမှာကုသိုလ်တွေတက်ကာမကုသိုလ်ရှိတယ်လူနဲ့ဖြစ်စေမယ်ပေါ့နဲ့ရူပကုသိုလ်ရှိတယ်ရူပပြမဖြစ်စေမယ်ပေါ့တော့အရူပကုသိုလ်ရှိတယ်အရူပပြမဖြစ်စေမယ်ပေါ့လေးလောကုတ္တရာကုသိုလ်ရှိတယ်ကိလေသာကင်းစင်နိဗ္ဗာန်ရောက်စေမယ်ပေါ့ဩဒါကောင်းတယ်လို့ပြောတာဘာဖြစ်လို့ကောင်းတာလဲအပြစ်ကင်းတာကိုအပယ်မကြဘူးလေကိလေသာပါတယ်လေဒါကြောင့်ကိုကောင်းတယ်ပြောတာပေါ့တဲ့ဒါပေမဲ့လောကမှာတရားမပွင့်ပေါ်တော့ဒါကကုသိုလ်ဒါအကုသိုလ်မသိဘူးတဲ့ဒီကုသိုလ်ဒီအကုသိုလ်ကြောင့်ဘယ်ပုံရောက်မယ်ဆိုတာဘယ်သူမှမသိဘူးဩဘုရားပွင့်တော့လေဒါနသီလကိုလုပ်တဲ့ပုဂ္ဂိုလ်တွေကကာမကုသိုလ်ကြောင့်မှတော့လူနဲ့နတ်ပေါ့ဒီထက်မှဒါနကိုများများနဲ့သီလကိုမြင့်မြတ်လုပ်မယ်ဆိုရင်လူချမ်းသာနတ်ချမ်းသာအစစ်စစ်ရမှာကုသိုလ်နဲ့ပတ်သက်ပြီးပြောပြတာဒါတည်းမကဘူးတဲ့ဘာဝနာထက်မှာသမထဘာဝနာစိတ်ကိုတစ်ခုတည်းမှာတည်အောင်ကြိုးစားမယ်ဆိုရင်တဲ့ပရမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ပစ္စမဇန်တွေရပြီးတော့တဲ့ရူပပြမဖြစ်မှာပေါ့တဲ့ပြမချမ်းသာလူချမ်းသာနတ်ချမ်းသာနဲ့ဘယ်လို့မှရှင်လို့မရတော့ဘူးကွဲပြားချမ်းသာလွန်းတယ်လူနဲ့နတ်ရဲ့ချမ်းသာကိုတော့မှရှင်ပြတဲ့အခါမှာလူရဲ့ချမ်းသာဆိုတာတဲ့ဆောင်းကာလနှိမ့်ကြတဲ့အခါမှာမြက်ပေါ်မှာတင်နေတဲ့နှင်းလောက်ပဲတန်ဖိုးရှိတာတဲ့ဒါပေမဲ့နိုင်ငံချမ်းသာဆိုတာကတော့သမုဒ္ဒရာထဲမှာရှိတဲ့ရေလောက်ကိုချမ်းသာတာတဲ့ဒါလူရဲ့ချမ်းသာနဲ့နတ်ချမ်းသာကိုရှင်းပြတာဒါပေမဲ့တဲ့လူချမ်းသာနတ်ချမ်းသာနဲ့ဒီမှာချမ်းသာရှင်လို့မရအောင်ပွဲပြားချမ်းသာလွန်းတယ်ဒါကတော့ပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ပစ္စမဇန်ဆိုတဲ့ဇန်တရားများကိုပွားများအားထုတ်တဲ့လို့ရလာတဲ့အကျိုးကိုပြောပြတာဒါကြောင့်ထူထူဘုံဝသိကြရညာလားအကျိုးတွေဘုရားကပြောတော့သိတာကိုဒါတည်းမကဘူးတဲ့ဒီတဲ့သားလုံးတဲ့အာကာသနိစ္စယရဏဝိညာဉ်နိစ္စယရဏအာကိစ္စယရဏနေဝတ္တညာနတညာယရဏဆိုတဲ့
အာရုပကုသိုလ်၄ခုလုပ်ပြီးဆိုအာရုပဝိဘက်၄ခုနဲ့အာရုပပုံမှာနေခွင့်ရမှာအိုးလူလောကမှာချမ်းသာလဲဆိုတာအာရုပပြမရဲ့ချမ်းသာပဲမိပါမလဲသူရဲ့တက်တန်းကနောက်အောက်ဆုံးက2000လေအမြင့်ဆုံးက8400အဲ့ဒါကလေလူသက်မဟုတ်ဘူးကဘာတဲ့ဒါပေမဲ့လေအဲ့ဒီချမ်းသာတွေဟာလူတွေထင်တဲ့ချမ်းသာပါပဲသဘာဝရချမ်းသာတာမဟုတ်ပါဘူးတဲ့ပင်စုပါဒလက်ခန္ဓာဒုက္ခခန္ဓာရတဲ့ပုဂ္ဂိုလ်ကခန္ဓာရဒုက္ခတော့ကြောင်းရမှာပဲမိုးခြင်းနဲ့အိုးရမယ်မနာခြင်းနဲ့နာမယ်မသိခြင်းနဲ့သိရမယ်လူကြတော့အိုနာသေးကိုကြောင်းရတာပေါ့လေနတ်တွေကလေအိုရာမကြုံဘူးနာရာမကြုံဘူးသေတာကိုကြုံရတယ်ဒီမှာလည်းဒီတိုင်းပဲအိုရာမကြုံဘူးနာရာမကြုံဘူးသေတာကိုကြုံရတယ်အဲ့လိုလည်းသေမာကိုကြောက်တယ်ဒီမှာလည်းသေမာကိုကြောက်တယ်ဘာဖြစ်လို့ကြောက်တာလဲဖြစ်နေလို့ပေါ့ဒါကိုတဏှာလို့ခေါ်တယ်ဘာဖြစ်လို့တဏှာဖြစ်တာလဲဆိုဒိဋ္ဌိငါရှိတယ်ထင်လို့ပေါ့ဟောအဘိဓမ္မာတရားကိုနားလိုက်တဲ့အခါမှာငါဆိုတာမရှိဘူးငါမရှိရင်စွမ်းလန်းစရာပဲရှိပါမလဲဟောဒိဋ္ဌိနဲ့ဝိသေကိစ္စကင်းတော့သောတာပတ္တိမဲ့ဖြစ်ရောနောက်တစ်ခါထပ်ကြိုးစားလိုက်တဲ့အခါမှာယုံနာကိုယုံမုန်းတဲ့စိတ်တရားကျင့်လိုက်တော့လေကာမရာဂနဲ့ပြပါဒပါသွားတာဒါကိုကြတော့တက္ကဒကံလို့ပေါ်ပါတယ်။အိုးခန္ဓာဒုက္ခဆိုတာထင်ထားတာတဲ့ပို့ပြီးတော့ဒုက္ခများပါလားထပ်ပြီးကြိုးစားအောင်မှာပါလေထပ်ကြိုးစားလိုက်တဲ့အခါမှာကာမရာဂနဲ့ပြပါဒကင်းသွားတာကိုအနာဂံလို့ပေါ်ပါတယ်အနာဂံဖြစ်တာပေါ့လေ။အိုးအနာဂံပေါ်နဲ့နေတဲ့အခါမှာငြင်းငြင်းသလိုပဲခန္ဓာကိုထမ်းတော့အိုးအနာဂံလဲနာရာကျင်နာကြိုက်တာခဲတာကိုကြုံရတာပဲအနာဂံလဲသေမှာကိုကြုံရတာပဲဒါကြောင့်မို့ကိုနာသေးဒုက္ခပိကလွန်အောင်ဆိုတော့တရားကျင့်တဲ့အခါမှာအရတမေအရကိုရရောအရတမေအရကိုရပြီဆိုတာနဲ့တည်နေခန္ဓာ၅ပါးကင်းရောခန္ဓာ၅ပါးကင်းပြီဆိုမှတော့နိဗ္ဗာန်ရောက်ပြီပေါ့အဲ့ခန္ဓာ၅ပါးကလေတခြားမဟုတ်ဘူးစိတ်စေတသိက်ယောဒီစိတ်စေတသိက်ရုပ်ကိုတမ်းမဲ့တဲ့တဏှာရှိနေပဲဆိုနိဗ္ဗာန်ဘာတော့မှပေါ်မှာမဟုတ်ဘူးတဲ့အဲဒါမို့စိတ်ထဲမှာပါတဲ့လောကုတ္တရာတရား၈ပါးကိုကျင့်ကြံကိုပွားများအားထုတ်မဲ့ဆိုရင်နာခန္ဓာယုတ်ခန္ဓာကင်းပြီးတဲ့နိဗ္ဗာန်ကိုရမှာပါပဲရောက်မှာပါပဲတဲ့ဒါအပြီးမှပြောတဲ့စကားပေါ့နော်ဒါကြောင့်မို့တရားချစ်ခင်သူတွေစီများနေတယ်ပေါ့နော်တာမန်ယောဂအတိုင်းကြားနေတဲ့စကားကိုလည်းကြားပါစေကိစ္စမရှိဘူးချမ်းသာအောင်ကြိုးစားမယ်ပြီးတော့လူရအောင်ကြိုးစားမယ်ဒီစကားလည်းကြားပါစေလူတက်မှနေတဲ့လူကလူစကားကြားတာမဆန်းဘူးလေပြီးတော့လေဘုရားမြတ်စွာဟောထားတဲ့တရားကိုလည်းကြားနိုင်ကြပါစေဘုရားမြတ်စွာဟောတဲ့တရားကလေလူမဖြစ်စေခြင်းဘူးအနံမဖြစ်စေခြင်းဘူးပြမမဖြစ်စေခြင်းဘူးလူနဲ့ပြမဖြစ်စေခြင်းလဲဆိုရင်ဓမ္မစကြာတရားကိုပဲဟောပါမလဲဓမ္မစကြာထဲမှာပါတယ်လေလူမေပိကိုအန္တပပစီဒနာနာသေဝိတ္တပါလောကမှာနေတဲ့ပုဂ္ဂိုလ်တွေကလောကီအာယုံကမ္မဂုဏ်ကိုတတ်မိပြီးတော့နိမေဆိုလည်းပဲဒါလည်းပဲဟိနောကံမောအိုးအစင်လိုက်တယ်မနေနဲ့ဟောတရားကျင့်တဲ့ခါမှာလည်းတလွဲမကျင့်နဲ့ဒုက္ခနာရီအနတ္တတန်ရတော့စင်လဲဆင်းရဲဖြူစင်တဲ့ပုဂ္ဂိုလ်တရားလည်းဖြစ်မှာမဟုတ်ဘူးပြီးတော့အကျိုးလည်းရှိမှာမဟုတ်ဘူးလူတက်မှာနေနဲ့လူလိုနေဖို့လည်းလိုလိုပဲလူထက်မှနေနဲ့လူထက်သာတဲ့တရားကိုကျင့်ဖို့လည်းလိုတယ်ဒါကတော့တခါကတည်းကအဘိဓမ္မာဗုဒ္ဓတရားရှင်ကိုယ်တိုင်ထိုးထွင်းပြီးတည်ထားတဲ့မဂ္ဂင်၈ပါးတရားတော်မြတ်များပါပဲသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပဒါကယုတ်ဒါကနံပြအောင်လဲကြိုးစားဖို့လိုသလိုဒါကယုတ်ဒါကနံပါလို့တွေးနေတဲ့ချိန်မှာလည်းပေါ်နေဖို့လိုအပ်ပါတယ်ဒီလိုမျိုးယုံနိုင်တဲ့သဘောကိုမှန်ကန်စွာသိကျင်တဲ့ပုဂ္ဂိုလ်ဟာသမ္မာဝါစာသမ္မာကမ္မန္တသမ္မာစီဝါစကားကိုလည်းပဲဘလောင်မလဲမပြောနဲ့အလုပ်ကိုလည်းပဲမှန်မှန်မလုပ်နဲ့ဘဝဖြတ်တဲ့ခါမှာလည်းပဲဖြူစင်တန်ရှင်းစွာဖြတ်တဲ့နိုင်ပါစေဓမ္မသားလင်သီလပြည့်စုံတဲ့ပုဂ္ဂိုလ်ဟာတမာတိရှိနေတဲ့သဘောကိုမြင်ဖို့အတွက်တည်ငြိမ်စေရမယ်သမ္မာဝါယမသမ္မာတတိသမ္မာသမာဓိမကောင်းတာကိုပယ်နိုင်အောင်ကြိုးစားမယ်ကောင်းတာကိုကန့်နိုင်အောင်ကြိုးစားမယ်ဒါကြောင့်သမ္မာဝါယမခေါ်တယ်ဒီလိုမျိုးကောင်းတာပေါ်နေတဲ့အချိန်မှာကောင်းတယ်လို့သိဖို့တတိလိုတယ်
다녀 담마다디고 오케이다. 이 담마다디고 호비된 나마 대하신가 담마 담마디. 와 띵인 도알이면 세비가 띵인 도알이면 담마히데 세디 여타보든 빠자나디. 담마리를 시비스는 시고 시단 띠고 띠단 니레메. 매긴 시바고 땡 정내 대가마 마두래서 담마데지가 인냐 가세데베. 담마댕가바가 위데 다네스데베. Tamawaza, Tamakamanda, Tamaziva, Uredi, Tanis Debe, Tamawa Maga, Uria, Tamadadiga, Dadi, Tamadamadiga, Eke Keta. Oh, making Shibazura, the Kedia, Bidma, Yorago, Tidora, Tidora. A yinga, making Shiban, Bidma, Musandalo Tangerago, Tajamotia, Madania, Bidman, Kinadia, Mushibu, then Tama, Tida, Tima. Nine a already mandemia. The cha, Jamma Yaga de cha, Lotena Wobia. Tanamo. So this are winning motor, the Mona Manati, this are liver loaded Yamashibu. This are liver, Vidama Chidel. The water modern Niroda Mega, let us an ebanet, Lodis and Neba. Let I got a wizard and now job. Lodaga a wizard again and again low, wizard another, Vidamayan, Amelie. Change in live, I praise at the moment of your level a bit, the message of your level a bit, the ma, making ship of your level a bit, the ma, oh, near Rama, Jonango, King Shazwa means it a bit my dear, she never bola. Kajamo a bit my caronia sabioli. Jonango means it, Jonaman, this is a bit my dear, then jam now you the kingdom. A chain, Tandivabi Piashiali Lurango. Toka Kinzi Jinde, Lurango, neighbor, Yap, say Jinde, Kabimet, Podalo Miabu, Lapolo Miabu, Jendo Mayara Mulu. The mark for a Diago, Hoja Bikada, oh, Loga Mali, Namana Boda, this Aliba Miago Panchan and Divido. That means Naya Panchevide, Boda, Windom Mother. Dagajo, Dagana, Dagase, Dagasede. Do you quit and China the Dima? Tamangalama, Basica, Boda Nama, Horn and Samishibu, Kanamoli, Payashin, Sandagoda, Biovaswin, Tawada, Doka, King, the Jinde, Tawada, Lake Bango, Yao, say Jinde. Yajing Rosamia Leben, Piashi and Sandago. She in it. Doka alone, Juzapo, chain Tamabi. Doka Mantibos window, Doka planning in the body. Doka long on, no bid at the body of Tibu, Durabo, Doka long, no bidaga, Meliba, Puliba. Doka young on the winning, Gudo, Agudo, Nariano, Bidamama, Shiba, no? Adamo. The Renola Bini. Nidu Nemiago, a bit of my caronello. Things I do, Kowajara Bo. Then your Labi, Nebon Miazo, Chacho, Kabibi, Jone, Jon Kabibi. Having met a bit of Mother Bogo, so Jogi put him a thing and the booze went up. That is the otherwise a gun of your mason up. When that kind of Malachini, nature might do, she did it. No? Joe. The gun and the guy, Yobian and Yago, Pin and the Birmago, Madnin Jaben, Jonah Mamadi, a weather than not two in and Sagari Jobida. They are a gin medicine of Madre, Majamale, no? I know the arching and Rosan in it. Then you'll have a bit of my caroni madi. Maybe at that, Shinya Calabano, did the Mali Pina Diamago, Tinjago, Wamia Ato Najavas. Dagaro, Yashin, Dawaneda, Sender Kama, don't get a video, Yobiaraba, Pilalu, Pima, Shide, Ogo winning, Lina General Water, Seromiani, Dinego, Maha, Oranani, Tabiobiani, Oranas picture, they did not want to dinner breathing Ayawa. Yellow Pipi, Jalo Pipi. Jomat and the Ashilo Pipi. Market and Malu, she messing, Eddie Mago, did Kono Beba, Net Bubian Beba.
အဲကြောင့်ဒီနေ့ကိုတက်ခါလာပြီးတော့မဟာဗောဓတော့ပြောပြန်ကောင်းတာပေါ့လူဆိုတာအမှားကင်းမှမကင်းတာကိုအမှားမကင်းတော့ရှိတဲ့အမှားကျွလွန်နေမိတဲ့အမှားကိုပြောပြတဲ့ပုဂ္ဂိုလ်ရှိတော့မမှားတော့ဘူးပေါ့မမှားတော့အပယ်မရဘူးလေမှားအပယ်ရမှာပေါ့နော်အဲကြောင့်ဘိဓမ္မာတရားကိုဘယ်လောက်ပဲသင်တာတတိလောသွားရင်အမှားဆိုတာကြုံတတ်ပါတယ်အမှားကြုံတဲ့အခါမှာပြောတဲ့ပုဂ္ဂိုလ်တရားရောက်ကိုဖိတ်ကြားထားလိုက်ကျွန်တော်သာသနာမှာတော့တန်ခါအလုံးကိုဖိတ်ရတယ်သံဃံဗန္တိပောဝရိမိဒေထေနဝသုဒေနဝပရိသင်္ကာယဝဝရဏုမံအာယတမံတော့အနုကမ္ပဥပါဒါယပတ္တံတော့ပရိကရိတံပိအနုကမ္ပဆိုစကားလုံးသိလာတာပဲကျင်နာတနာစွာနဲ့အမှားကိုပြင်ပေးပါအမှားကိုပြောပေးပါဟုတ်တာဗောစိတ်စတဲ့ယုံနိဗ္ဗာန်ဆိုတဲ့ကမ္မရတရားကိုဘလောက်ပဲသင်ကြားပြီးပြည့်စုံတဲ့ပုဂ္ဂိုလ်ပြဖြစ်နေကိလေသာမကင်းသေးတဲ့အမှားဆိုတာဘယ်ကင်းပါမလဲဗျအဲ့လိုမျိုးအမှားတွေရှိလာတဲ့အခါမှာလည်းပဲပြုပြင်ပေးဖို့အဲ့တော့ရမယ်တောင်းဆိုရမယ်အပြည့်တွေရှိမယ်ဆိုလည်းပဲခွင့်လွှတ်ပေးနိုင်ရမယ်အပြည့်တွေကိုနှောင်းသားထဲမှာသိပြီးမထားပါနဲ့နော်ဒါကြောင့်မို့ဒီနေ့ကိုအပြည့်မှာခါတော်နေလို့ပြောသလိုပဲမဟာမောရဏအပြည့်များကိုလည်းပဲကင်းစင်အောင်တောင်းပန်တဲ့နေ့အပြည့်များကိုကင်းစင်အောင်ခွင့်လွှတ်တဲ့နေ့ဒါကြောင့်မို့တရားချင်းခင်တော်စင်များအနေနဲ့ကာယကဝစီကမနောကံနဲ့မှားကြတဲ့မှားတွေရှိမဲ့ဆိုရင်အဲ့ဒီပြည့်တွေကြေပြောင်းစေဖို့တရားနဲ့တရားတောင်းပန်ဖို့လိုအပ်တယ်ဦးဇင်းနေနဲ့တော့အားလုံးကိုခွင့်လွှတ်ပါတယ်အားလုံးကိုနားလည်ပေးပါတယ်အေစီယန်အေစီယတော့ဒိတ်တော်မှားကြတဲ့မှားကိုမှားတဲ့နေရာမှာပဲထားခဲ့ပါမှန်တဲ့နေရာမြူခဲ့ပါနဲ့ဒီတိုင်းပါပဲတရားချင်းတော်စင်များအားလုံးကာယကဝစီကမနောကံနဲ့စေတကမကြည့်လို့ပဲဖြစ်ဖြစ်မကြိုက်လို့ပဲဖြစ်ဖြစ်မှားကြတဲ့မှားတွေရှိမဲ့ဆိုရင်အဲ့ဒီမှားတွေကြေပြောင်းစေဖို့ခွင့်လွှတ်ပါတယ်ဒီတိုင်းပါပဲသူတို့ကောင်းမြတ်အပေါ်မှာလည်းပဲပြောလို့မရဘူးလေဘုံဆိုတာလည်းဒေါသဖြစ်တတ်တာဘူးလေမကျေနပ်တာများရှိခဲ့မဲ့ဆိုရင်အဲ့ဒီအပြည့်တွေရှိကောင်းရှိနေမှာပဲအဲ့ဒီအပြည့်တွေကြေပြောင်းစေဖို့ခွင့်လွှတ်ပေးပါနားလည်ပေးပါလို့မေတ္တာရက်ခံပြရစီနော်ဒါကြောင့်ဒီနေ့ကသံဃာတလျှောက်လုံးမှားကြတဲ့အမှားတွေကြေပြောင်းအောင်ကြိုးစားတဲ့နေ့ပြီးတော့ဒီနေ့ဟာသံဃာတလျှောက်လုံးငါလုံးမှားကြတဲ့အမှားတွေမှန်ကန်စွာအစားထိုးနိုင်တဲ့နေ့မှန်ကန်စွာအစားထိုးတာကတော့အပိဓမ္မာခါတော်လေးပေါ့အပြည့်တွေကြေပြောင်းအောင်တောင်းပန်တဲ့နေ့ကမဟာဝါရဏနော်ဒါကြောင့်မို့ဗုဒ္ဓရဲ့တရားတော်မှာပါတဲ့စကားလုံးအလုံးဟာတန်ဖိုးရှိတယ်ကြီးပါပဲတန်ဖိုးသိစွာနဲ့တန်ဖိုးရှိအောင်ကြိုးစားဖို့လိုပါတော့တယ်နော်ဒါကြောင့်တရားချစ်ခင်သူတို့စင်များအားလုံးမိမိတို့ရဲ့ကာယကံဝစီကံနောကံများမှားကြတဲ့မှားတွေရှိမဲ့ဆိုရင်အပြည့်တွေကြေပြောင်းကြပါစေမှန်ခဲ့တဲ့အမှန်တွေရှိခဲ့မဲ့ဆိုရင်လည်းပဲသစ္စာတရားကိုမြဲမှောက်ပြုနိုင်ကြပါစေသစ္စာလေးပါးမြဲတရားကိုပိုင်းခြားတဲ့နဲ့သိမြင်ပြီးတော့ဘုရားစာရှိတဲ့အရိယသူတော်ကောင်းများမြဲမှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြဲမှောက်ပြုနိုင်သောသူတော်ကောင်းများကြည်ကြပါစေကုန်သတည်းသာဓုသူတို့စင်များအားလုံးကိုယ်စိတ်အေးကဘေးရန်ကွာ၍ဝမ်းသာတဲ့ဝချမ်းသာကြပါစေ